မြန်မာနိုင်ငံပြည်သူ့ကာသည်တည်ထောင်တဲ့စစ်နှစ်ပြည့်အထိမ်းအမှတ်အဖြစ်ကျင်းပပြုလုပ်သည့်ပြည်သူ့အတွက်ပြည်သူ့ကာပြပွဲကိုမတ်လ15ရက်နေ့မှ17ရက်နေ့အထိတက်မတော်ပြခန်းမှာကျင်းပပြုလုပ်လျက်ရှိတယ်လို့သိရပါဗျ။အဆိုပါပြပွဲကိုတော့မြန်မာနိုင်ငံပြည်သူ့ကာသည်မှစီစဉ်ကျင်းပပြုလုပ်လျက်ရှိတာဖြစ်ပြီးပြပွဲမှာတော့အသင်းဝင်တွေရဲ့ပြည်သူ့ကာလက်ရာတွေကိုပြသထားတာဖြစ်ပါတယ်။အဆိုပါပြပွဲမှာအထူးအစီအစဉ်လေးနဲ့အသင်းဝင်ပြည်သူကာရီရဲ့ဘာသာရေးအစအုပ်များဖြစ်တဲ့ဖုံတော်ကြီးစံချောင်းသိမ်းမုတ်ဦးကုရီအိမ်သာဓမ္မယုံအစရှိတဲ့ပုံစံတွေကိုပြသထားပါတယ်။ဒါအပြင်လူနေအစအုပ်တွေဖြစ်တဲ့တထက်အိမ်နှစ်ထက်အိမ်မိသားစုတစုနေအိမ်အများပြည်သူသုံးကျေးရွာရက်ကွက်ရှိတ်သာဈေးယုံမူလာရန်ကျောင်းမိခင်တဲဇရက်မန်တက်ဘတ်စကားမှတ်တိုင်းစေပေကန်သဘောဝဘေးတဲ့ခေလုံးနိုင်တဲ့ခရတို့ရဲ့ပြည်သူကာဒီဇိုင်းပုံစံတွေကိုလည်းပြသထားတာဖြစ်ပါတယ်။အဲ့ဒီပုံစံတွေကိုပြပွဲလာရသူတွေဟာပြည်သူကာဒီဇိုင်းပုံစံတွေကိုရယူလို့ရင်တော့ပြကန်အတွင်သက်ဆိုင်ရာနေရာတွေမှာတောက်ခံလာရယူပြီးတောက်ခံနိုင်တယ်လို့လည်းသိရပါတယ်။ဒီလိုရယူရမှာပိတ်တူကူကသာပေးရပြီးဒီဇိုင်းပုံစံတွေကိုအခမဲ့ပေးဝေလူတန်းသွားမှာဖြစ်တယ်လို့သတင်းရရှိပါတယ်ရှင်။